အမေကြီးဈေးတစ်ခုမှဖြတ်ပါတယ်။ရွာမှာဆေးဆိုလို့တီပါစာဆေးပဲရှိရမလို့လူတွေကတော့အရန်ကိုစီကားပါတယ်။ပြီးတော့အရန်လဲလုံခြုံတယ်။ဈေးလဲတက်တာတယ်။တန့်လဲတန့်ရှင်းပါတယ်။မုံတွေကလည်းစုံလွန်းတာမလို့ကလေးတွေဆိုရင်ဒီဆေးထဲမှာလာလဲရတာကိုအရန်ကိုပြောကြတယ်။တစ်သေးတွေလည်းစုံတယ်အသားငါးတွေကလည်းလက်ဆက်ပြီးတန့်ရှင်းနေရပဲ။ကလေးဝတ်လူကြီးဝတ်အထည်တွေလည်းရှိနေပါတယ်။ဒီလိုပြောစရာကောင်းပြီးအရန်ကိုလူစီကားတဲ့ဈေးကြီးမှာအဖြစ်ဆိုကြီးတစ်ခုလည်းဖြစ်သွားခဲ့ပါတယ်။အဲ့ဒါကတော့မတော်တဆမှုတစ်ခုဖြစ်ပြီးပါစာဆေးကြီးမီးလောင်သွားတာပါပဲမီးကငိမ့်လို့မရအောင်ကြီးလာတာမလို့ဈေးတဲကလူတွေလည်းမီးကိုမတတ်နိုင်ပဲဂျပန်လူကြီးတွေပဲထွက်ပြေးကုန်ပါတော့တယ်မီးကတဆိုင်ပြီးတဆိုင်လောင်မီးကြပြီးနောက်ဆုံးတစ်စေးလုံးမီးလောင်ပျက်စီးသွားပါတော့တယ်မီးကအချိန်တော်လေးကိုကြားတဲ့အထိလောင်သွားတာမလို့ဈေးကြီးဟာလည်းရစရာမရှိအောင်ပျက်စီးသွားခဲ့ပါတယ်ဒီဖြစ်ပျက်တွေဖြစ်သွားခဲ့တာကြားနေပါပြီ A few years later တောက်ကြနေတနေ့မှာတော့မောင်ကောင်းတဲ့ဟေတာတို့ကားတစ်စီးနဲ့လမ်းပြောင်းနေခဲ့ပါတယ်။အချိန်အတော်ကြာမောင်းနေတာမလို့ဟေတာလည်းစိတ်မရှိလာတော့ပဲ။ဟေ့မောင်ကောင်နင်မောင်းနေတဲ့လမ်းဟုတ်ရဲ့လားဟဲ့။ဟာသိချပါရဲ့ဟာငါတီလန်းနေကျွမ်းနေပါပြီ။မစိုးပါဘူး။နင်ကသာကျွမ်းနေပြောနေတာဒီနေရာကြီးကိုရောက်တာ3ခါတောင်ရှိနေပြီနော်။ကြည့်လဲလို့အောင်။နင်ပတ်ဆက်ကြီးခဏပိတ်ထားပါအောင်ဟာငါ့ကိုအာယုံနေလာမစားနဲ့။ဟိုးစိတ်တွေတောင်ညစ်လာပြီဟဲ့။အဲ့လိုနဲ့ပဲမောင်းလာရင်နောက်ဆုံးတော့မီးလောင်ပျက်စီးသွားတဲ့ဈေးတန်းကြီးကိုရောက်လာပါတော့တယ်။မောင်ကောင်းလည်းကားကိုရပ်လိုက်ပါတော့တယ်။ဘာလို့ကားကိုရပ်လိုက်တာလဲ။ငေါ့ပဲငေါ့မနေနဲ့အရှိကိုလည်းကြည့်အောင်လေ။အရှိမှနင့်အဖွားစီကြီးရောက်နေပြီ။ဟာဟုတ်သားပဲ။ငါနင့်ကိုစိတ်တူနေလို့ဘာမှမမြင်တော့တာ။ Sorry လာလုံးနေနဲ့ပြော DVD မှာထားခဲ့လိုက်လို့ငိုနေရအောင်မယ်။နေပေါင်းဟာဒီဈေးကြီးကဘလို့လုပ်ပြီးရောက်နေရလဲ။ခါတိုင်းဒီနားမှာဈေးမရှိပါဘူးဟာ။ဒီမှာပဲချင်းဈေးလောက်လိုက်တာလဲဘာလားပဲမသိတော့ကွာလာပါငါတို့ဒီဈေးထဲကိုခဏလောက်ဝင်ဆက်စုကြည့်အောင်ဟဲ့ည12နာရီထိုးနေပြီလေဟာငါအန်တီစိတ်ပူနေမယ်ဟာပြီးတော့နေ့ဟာနေတော့မျက်စိလဲနေတာဟာရပါတယ်ဟာငါအဲ့ဒီဈေးထဲအရန်ဝင်ချင်နေပြီဟာလောက်ပါဈေးထဲဝင်ကြည့်အောင်ဟိုးလေပမောင်ကောင်းရဲ့ပြောမရလဲတွားဟာတွားတီးရဲ့ပါစာဈေးကြီးကမီးတွေလောင်ပြီးပျက်စီးသွားခဲ့တာကြားပါပြီမီးလောင်တဲ့အထဲဈေးထဲကလူတချို့လည်းပါသွားခဲ့ပါတယ်နေပေါင်းဟာည12နာရီထိုးတာတော့မှအဲ့ဒီဈေးကဖွင့်နေသေးရလားညဈေးလားတောက်တော်သူမဒီမှာကားပါကင်မတွေ့ဘူးလားညစိတ်ဖွင့်ထားလို့ပေါ့ဟာမဟုတ်ရင်ဒီမှာပါကားမှရှိမှာမဟုတ်ဘူးအေးပါဟဲ့တော့ဝင်နင့်ကငါပြောလို့မရတော့ဘူးအဲ့လိုနဲ့မောင်ကောင်းတဲ့ဟေတာလဲဈေးကြီးတဲ့ကိုဝင်လာတာပေါ့ဈေးကတော့ညဈေးသာဆိုတဲ့ဈေးဆိုင်တန်းတွေအများကြီးနဲ့တော်တော်လေးကိုစုံနေတာပါဈေးဆိုင်တန်းတွေများနေပေမဲ့ဈေးသုံးတဲ့သူကတော့မောင်ကောင်းတို့ပဲရှိတာပါမောင်ကောင်းတို့လည်းစားတော့ဆန်တစ်ဆိုင်မှာထိုင်ပြီးမှုန့်စားဖို့လှုပ်လိုက်တာပေါ့နင်ပါစားချင်လဲမှားလေတခုမှားလိုက်ကြိုက်တလောက်စားဟာပြီးရင်ကြားတလောက်ရှင်းလိုက်ခဏနေအောင်ဟာဒီမှာဈေးသာရှိတာဈေးသုံးတဲ့သူလည်းမရှိဘူးနင်နဲ့ငါပဲဈေးဝယ်တဲ့သူရှိတယ်လို့ပဲထူးဆန်းတယ်နော်နင်ကတော့အတွေးလွန်နေပါပြီဟာညစီဟာမနဲ့ခင်းစီလောက်တော့လူပဲများပါမလဲမဟုတ်သေးဘူးဟာဈေးရောက်တဲ့လူတွေရဲ့အဝတ်စားတွေကိုလည်းတစ်ချက်လဲရှုံးအရင်ခေတ်တုန်းကအဝတ်စားတွေဝတ်ထားတယ်ဟာတခုပဲတော်ပါဟာဒီစီကဖက်ရှင်တစ်မျိုးနဲ့ရောင်းနေတာဖြစ်မှာပေါ့ကဲပါတခုမှားလိုက်ငါတို့ထိုင်တာကြားနေပြီငါဘာမှမစားချင်အောင်နင်စားချင်တာဝယ်လိုက်မောင်ကောင်းလဲသူစားချင်တာဝယ်ဖို့စိတ်ဆိုင်နေနားကိုသွားလိုက်ပါတော့တယ်အမကြီးကျွန်တော်ချောကလက်ကိတ်တစ်ခုလောက်လုပ်ပေးပါဆန်ရှင်ကမောင်ကောင်းကိုဘာမှပြန်မပြောပဲသူ့အလုပ်သူလုပ်နေတာပါအမကြီးရေကျွန်တော်မုံတစ်ခုလောက်ပေးပါအောင်ဗျအချိန်အတော်ကြာသွားမှပဲဆန်ရှင်ကအေးဆက်အတန်ကြီးနဲ့ရပါတယ်မောင်လေးဒီမှာလှုပ်ပေးနေတယ်နော်ခဏလေးပဲစောင့်ဒါပေမဲ့ဆန်ရှင်ပုံစံကကြောက်စရာကောင်းနေပြီးမျက်လုံးထဲကလည်းသွေးတွေထွက်ကြနေတာပါမောင်ကောင်းလည်းဆန်ရှင်ကိုသိချကြည့်ပြီးအရန်ကိုလှန့်သွားခဲ့တာပေါ့ဟီတာကတော့ဒီဈေးတန်းကြီးကတာမန်ဈေးမဟုတ်တော့ဘူးဆိုတာကိုခန်းစားနေရတာပါဒီဈေးကဘလို့ကြီးလဲဟာငါစိတ်ထဲတမျိုးကြီးတော့ဖြစ်နေတယ်မထူးဟာမုံတစ်ခုလောက်တော့ဝဲကြည့်မှာပဲအဲ့လိုနဲ့ဟီတာလည်းမုံဆိုင်တစ်ဆိုင်ကိုဝင်သွားတာပေါ့အကိုကြီးညီမလေးကိုမုံတစ်ခုလောက်လှုပ်ပေးပါအဲ့ဒီဆန်ရှင်ကလည်းဟေတာကိုဘာမှပြန်မပြောပါဘူးသူလှုပ်เสียရှိတာကိုပဲလုပ်နေတာပါအကိုညီမမုံဝယ်မလို့အဲ့ဒီခါမှပဲသွေးတွေစီးကြနေတဲ့မျက်လုံးကြီးနဲ့ကိုမှကြောက်เสียအတန်ကြီးနဲ့ငါလုံးနေရလေငါလုံးနေရဒီမှာမီးရှို့နေတယ်ပါကြီးလေအာဟေတာလည်းဈေးအပြင်ကိုထွက်သွားပါလေရောဈေးအပြင်မှာတော့မောင်ကောင်းကိုကားနားမှာတွေ့သွားပါတယ်ဟဲ့မောင်ကောင်းနင်ငါ့ကိုဘာလို့ထားခဲ့တာလဲငါအရင်ကြောက်လွန်းလို့ပါဟာ
အဲ့ဒီဆန်ရှင်ရဲ့သွေးတွေစီးကျနေတဲ့မျက်လုံးကြီးကိုငါအရင်ကြောက်တာပဲဟာ ဟုတ်တယ်ဟာငါလည်းမုံတစ်ခုသွားဝယ်တာအဲ့ဒီဆန်ရှင်ရဲ့မျက်လုံးတွေကသွေးတွေထွက်နေတယ်ဟာဘာကြီးလည်းမသိဘူး ဟာဈေးရဲ့နာမည်ကိုလည်းဖတ်ကြည့်အောင်ပါစာစိမ်းဆိုပါလား အဲ့ဒီဆေးဟာ ဟုတ်တယ်အဲ့ဒီဈေးကအရှင်တော့မီးလောင်ပြီးပျက်စီးခဲ့တဲ့ဈေးကြီးမလား ဒါဆိုဒီဆေးကတကယ်မရှိဘူးပေါ့နော် ဟာမဖြစ်ဘူးငါတို့တီးရမြင်မြန်သွားမှရမယ်အန်ဒီအများတယ်ကွာ မောင်ကောင်းတို့လည်းအမြန်ဆုံးနေနဲ့ကားကြီးမောင်းပြီးထွက်ပြေးပါတော့တယ်နင့်ကငါပြောသားပဲမဝင်ပါနဲ့ဆိုနင့်ကဝင်တာကို ငါလည်းပဲသိမလဲဟာ အဲ့လိုနဲ့မောင်ကောင်းတို့လည်းအိမ်ကိုပြန်ရောက်လာတယ်မောင်ကောင်းနဲ့ဟီတာလည်းသူတို့ကြုံတွေ့ခဲ့ရတာတွေအားလုံးကိုသူတို့အန်တီကိုပြောပြကြတာပေါ့နင်တို့တွေကတော်တော်ကန်ကောင်းသွားတယ်ပြောရမယ်အဲ့ဒီဈေးတွေကအသက်ရှင်လေးရဲ့ထွက်နိုင်တဲ့သူကနဲတယ်အဲ့ဒီဈေးမီးလောင်တော့ငါအသက်ကငယ်ငယ်လေးပဲရှိသေးတာအဲ့ဒါဆိုသမီးတို့ကန်ကောင်းသွားတာပေါ့နော်မောင်ကောင်းအဲ့ဒါနင့်ကြောင့်ပဲနင့်ကြောင့်ငါတေတော့မလို့သိလား ဟာငါလည်းမသိလို့ပါဆိုငါသိမှတော့ဘာလို့ဝင်มาလဲဟာ ဘာပဲဖြစ်ဖြစ်နင်ဆက်စုတာလေယောက်ျားကြီးဖြစ်ပြီးဆက်စုချင်တာ9+ ပဲကဲတော်ကြပါတော့ရန်ဖြစ်နေရမယ့်အချိန်မဟုတ်ဘူးအဲ့ဒီဈေးကတကယ်တော့ည12နာရီမှပေါ်လာတာအဲ့ဒီဈေးမှာပေါ်လာတဲ့ဈေးတွေတွေကလည်းဈေးမီးလောင်တဲ့ထဲပါသွားတဲ့သူတွေပဲအန်တီရှင်းပြမသမီးတော့ပူတောင်ကြောက်လာပြီတော်ပါပြီအန်တီရဲ့သမီးအိတ်တော်မယ်အဲ့လိုနဲ့တညမှာတော့ကောင်မလေးတယောက်အိမ်ပြန်ဖို့တက္ကစီခေါ်နေခဲ့တယ်ဒါပေမဲ့ည12နာရီထုံးနေပြီမလို့တက္ကစီခေါ်ဖို့ကတော်တော်လေးကိုခက်နေတာပါဟာစိတ်ညစ်လိုက်တာဟာအရေးကြောင်းဆိုဘသူ့မှခေါ်လို့မရအောင်အဲ့လိုနဲ့ရှောက်ကြည့်လိုက်တဲ့အခါမှာတော့ညဆေးတစ်ခုကိုတွေ့လိုက်ရပါလေရောဟာဟိုမှာညဆေးပါလားငါတော့ကန်ကောင်းတာပဲဟိအဲ့မှာတက္ကစီငားလို့ရမယ်ထင်တယ်ကောင်မလေးလည်းပူမသိပါမသိနဲ့ညဆေးစီကိုသွားနေခဲ့ပါတယ်ဒီကောင်မလေးကန်ကောင်းမလားကန်ဆိုပြီးတရေစီရတရေတွေရဲ့စားတာကိုခံရမလားကောမန့်မှာရေးခဲ့ပေးပါအောင်နော် ငါလုံးနေရလေငါလုံးနေရဒီမှာမီးရှို့နေတယ်ဟာ